ကရင်ပြည်နယ်ဖအံမြို့ရေတွင်ကုန်းကျေးရွာကအင်းတွေမှာငါးရီသေးတာဟာရေကြောင်းမဟုတ်ဘူးလို့ကရင်ပြည်နယ်ငါးလုပ်ငန်းဦးစီးဌာနညွှန်ကြားရေးမှူးဒေါ်အေးအေးစော်ကပြောဆိုလိုက်ပါတယ်။ငါးရီသေးဆုံးနေတဲ့ဆိုတဲ့နေရာတွေကိုတွားရောက်ပြီးတော့ရေနမူနာနဲ့သေနေတဲ့ငါးနမူနာတွေကိုယူပြီးပနာမစစ်ဆေးရမှာရေကြောင်းမဟုတ်ဘူးဆိုတာတွေ့ရှိရတယ်လို့ပြောပါတယ်။ဒေသခံပြည်သူတွေကိုလည်းငါးစားသုံးရမှာစိုးရိမ်ပူပန်မှုမရှိကြစေဖို့ပနာမရတဲ့အဖြေကိုရှင်းလင်းပြောကြားခဲ့တယ်လို့သိရပါတယ်။လက်ရှိပနာမစစ်ဆေးရရှိထားတဲ့ပုံမူတိကျသေးကြအောင်တာဂေတာမှာရှိတဲ့ငါးလုပ်ငန်းရုံးချုပ်ဓာတ်ခွဲခန်းကိုအောက်တိုဘာလ15ရက်နေ့ညကပို့ထားပြီးတော့အသေးစိတ်စစ်ဆေးချက်တွေကို9ရက်အကြာမှသိရမှာပါ။မြမကော်ပိုရေးရှင်းဘိုင်မြိုင်ကလေးတန်4000ဘီလက်မြေစက်ရုံကို2016ခုနှစ်ကတည်းကစပြီးတည်ထောင်ခဲ့ပါတယ်။တဘာဝဓာတ်ခွဲကနေကြောင်မီးသွေးလောင်စာပြောင်းလဲသုံးစွဲနိုင်ဖို့ဆက်ပြောင်းတက်ဆင်ကလေးကဒေသခံတွေကန့်ကွက်မှုတွေရှိနေပြီးအခုရပ်ပိုင်းအတွင်းအဲ့ဒီနားကရေကန်တွေမှာရေအယောင်ပြောင်းလာတာတွေဖြစ်လာပြီးတော့ငါးတွေလည်းသေဆုံးလာဖြစ်ပါတယ်ရှင်။